ဘာသာရေးဝိညာဉ်အမြဲတမ်းငင်းခုန်ဖို့ရန်တိုက်ခိုက်ဖို့ရန်အတွက်တွန်းအားပေးတာဖြစ်တယ်အဲ့ဒီကျွန်မပြောမယ်ယုံကြည်သူညီကောင်မောင်တို့တွေချစ်ရတဲ့တင်သူတင်သားတွေမိတ်ဆွေတွေဓမ္မမိတ်ဆွေတွေအားလုံးအဲ့ဒီထောင်ချောက်ထဲမှာမကြတော့ပါစေနဲ့သူမြတ်တိုက်ခိုက်တိုင်းကျွန်မတို့ပြန်ပြီးတော့တိုက်ခိုက်ဖို့မဟုတ်ဘူးဖြစ်တယ်အာမင်ဒါပေမဲ့မိတ်ဆွေတွေပညာရှိစွာနဲ့ဂိုင်တ
ွက်အလိုလုံးဝမရှိဘူးဖြစ်တယ်။ယောဂောင်ဘုရားခင်ငါတို့အချင်းချင်းကဲရဲ့တစ်တင်ရှုံချဖို့လုံးဝအလိုမရှိဘူးဖြစ်တယ်။ယောဂောင်ငါတို့အသက်တော်မှာအဲ့ဒီဝိညာဉ်ကနေရာမပေးဘူး။အာမင်။အကျွန်တော်ကိုယ့်ကိုသူများနဲ့ပို့တာပြီးတော့သူများကိုလိုက်တိုက်ခိုက်နေပြီဆိုသေးကြတယ်။ကျွန်တော်တို့ဘာသာရေးသမားဖြစ်နေကိုယ်ကိုယ်ရောပြောမှာငါဘာသာရေးတမမို့ငါယေရှုကိုချစ်တယ်ဒါပေမဲ့သိဆွေတဲ့အဲ့ဒီဘာသာရေးဝိညာဉ်ကိုတရားလွှမ်းမိုးမှုပေးတာဘာသာရေးတမရဲ့ mindset ဘာသာရေးတမရဲ့ attitude ဘာသာရေးတမရဲ့ system နဲ့တွာလာနေခြင်းပဲဖြစ်တယ်အဲ့လိုမျိုးမဖြစ်ပါစေနဲ့ရှောင်ရမယ်ပြောပါအောင်သူများကိုတိုက်ခိုက်ခြင်းနဲ့စိတ်ကိုရှောင်ရမယ်ဂျိုလူတွေကပြောတယ်တန်ရှင်သောဝိညာဉ်တော်ကဆူတောင်းခိုင်းတဲ့အခါမှာနော်ယေရှုကပြောတယ်သင်အခန်းတကားကိုပိတ်လူမရှိတဲ့နေရာမှာတယောက်တည်းဆူတောင်းမှာဖာရီရှဲတွေလိုမျိုးလမ်းမမှာသွားပြီးတော့ဆူမတောင်းနဲ့ဆိုပြီးတော့ကျမ်းစာတစ်ပိုက်မှာရေးထားတယ်။မှန်တယ်။ဒါပေမဲ့အဲ့တစ်ပိုက်မှာပဲကျမတို့ကအဲ့တစ်ပိုက်ကိုကင်ပြီးတော့လူတွေနဲ့လိုက်ရန်ဖြစ်လို့မရအောင်အကျွတ်ပြောတယ်။နင်းတို့တွေဆူတောင်းနေတာလေတဲ့။နားတွေကိုညင်းနေရပဲ။တယောက်နဲ့တယောက်တယောက်တစ်ပေါက်អော်နေကြတာ။ယေရှုကဆူတောင်းခိုင်းတာအခန်းထဲမှာတယောက်တည်းတကားကိုပိတ်ပြီးတောင်းခိုင်းတာ။အခုကလူတွေနဲ့ဆူပြီးတောင်းတာ။ငါလူတွေနဲ့ဆူပြီးမတောင်းတတ်ဘူးတဲ့။မိတ်ဆွေအဲ့လိုပြောလို့မရအောင်ဒါကျမ်းစာနဲ့မညီဘူးဖြစ်တယ်။ကျမ်းစာမှာအဲ့ဒီကပါတယ်လို့တစ်ဖက်မှာလေးပဲယေရှုကလူအချင်းချင်းစီဝဲပြီးတော့ဆူတောင်းတဲ့အမှုတွေကိုမရှောင်ရဘူးလို့ပြောထားတယ်။အချင်းချင်းဆူတောင်းပြီးတော့သူတို့တွေကအထက်ခန်းမှာတန်ရှင်သောဝိညာဉ်တော်လာဖို့ရန်အတွက်စောင့်ရတယ်။ယေရှုကအခန်းထဲမှာတဦးလေးဆူတောင်းလို့ပြောတာ personal devotion time ဖြစ်တယ်။ဖခင်နဲ့ကိုယ်နဲ့နှစ်ဦးတည်းမိတ္တဟာယဖွဲ့တဲ့အချိန်မျိုးရှိရမယ်။ကျမတို့တက်တာမှလည်းရှိတယ်။ကျမမနဲ့မွန်လင်းတိုင်းမှာကျမတန်ရှင်သောဝိညာဉ်တော်နဲ့တူးတဲ့မိတ္တဟာယဖွဲ့ဒါကျမအဖွဲလိုက်ဆူတောင်းတာမဟုတ်ဘူးကျမအဖွဲလိုက်ဆူတောင်းရင်လေကျမဒီမနက်ဆိုလေကျမတို့အစာရှောင်ဆူတောင်းရှိရဲဒါပေမဲ့အဲ့ဒီမတိုင်ခင်မှာကလေးကကျမတူးတဲ့ဝိညာဉ်တော်နဲ့ကျမနဲ့စကားပြောပြီးသားဖြစ်တယ်ဝိညာဉ်တော်နဲ့ကျမမိတ္တဟာယဖွဲ့တယ်ကျမတချင်းဆိုပြီးသူ့ကိုကိုးကွယ်တယ်အဲ့ဒါပြီးတဲ့အခါမှာကျမအဖွဲလိုက်ပြန်ပြီးတော့ဆူတောင်းတယ်ယေရှုကဒါကိုပြောခဲ့တာဒါကိုရှောင်မပြောတာမဟုတ်ဘူးမိတ်ဆွေတိဘလို့လေကျမတို့ကျမ်းပိုက်တစ်ပိုက်ကင်ပြီးတော့အားလုံးကိုနော်ပက်ပြီးတော့ရံဖြစ်မယ်ဆိုရင်တော့မှားသွားလိမ့်မယ်အဲ့တော့တမန်တော်24မှာယုံကြည်သူတွေကအချင်းချင်းဆုဝေးပြီးတော့ဆုတောင်းတဲ့အခါမြေကြီးတွေတုန်လှုပ်တယ်ဆိုတာကျမတို့မြင်ရတယ်ဟာလေလုယာအာမင်အဲ့တော့အဖွဲလိုက်ဆုမတောင်းတတ်ဘူးအဖွဲလိုက်ဆုမတောင်းချင်ဘူးဆိုတာမျိုးကျမတို့ကလုပ်လို့မရတိုက်ခိုက်လို့မရအဲ့ဒါဘာသာရေးဝိညာဉ်ဖြစ်တယ်အဲ့တော့အချို့ကကျမ်းပိုက်တစ်ပိုက်ကင်ပြီးတော့လိုက်ပြီးတော့ရန်တွေးတယ်။ကိုနားမလေတာတွေကိုကြုံရတဲ့အခါမှာကိုဒီကျမ်းစာကိုတော့ကိုကသိတယ်ဟုတ်ပါပြီ။သင်အခန်းထဲမှာတူဦးလေးတကားပိတ်ပြီးဆူတောင်းမယ်ကျမ်းစာကိုသိတယ်။ဒါပေမဲ့အသင်းတော်မှာအဖွဲလိုက်ဆူတောင်းနေကြတယ်။ကိုနားမလေ။နားမလေတာနဲ့သူများကိုမားတယ်လို့လိုက်ပြောလို့မရအောင်ဖြစ်တယ်။အာမင်။ဘာလို့ရမလဲ။ဖခင်ကမေးရမယ်။ကိုတော့ကျမကိုနားလေစေပါ။ကျမကိုယ်တိုင်လည်းအသက်တာထဲမှာအချို့တော့အတစ်တော်အမှုတွေဖျားပြုတ်တဲ့အခါမှာလေကျမနားမလဲဘူးချက်ချင်းနားမလဲသွားဘူးဒါပေမဲ့ကျမကဘာသာရေး spirit ရှိမယ်ဆိုရင်ကျမအဲ့ဒါ reject လုပ်မှာဖြစ်တယ်အဲ့ဒါမှားတယ်အဲ့လိုလုပ်တဲ့လူတွေယက်ဆိုပြီးကျမလိုက်ပြီး condemn လုပ်မှာဒါပေမဲ့ကျမဘာသာရေး spirit ကိုနေရာမပေးဘူးဖြစ်တယ်ကျမဖျားကင်မေးတယ်ကိုတော့ကျမနားမလဲသမီးကိုတွန်တင်ပေးပါသမီးကိုနားလေစေပါနှုတ်ကပတ်တော်အပြင်တွန်တင်ပေးပါနားလေတဲ့ဆရာဆရာမတွေကိုကျမမေးတယ်ဒါကဘာကိုဆိုလို့ချင်တာလဲဖာရီရှဲတွေလိုမျိုးတော့ထောက်ပြီးမေးတာမဟုတ်ဘူးအပြစ်တင်ခြင်းနဲ့တော့မေးတာမဟုတ်ဘူးတကယ်နားလေခြင်းနဲ့နှလုံးသားနဲ့မေးတာဖြစ်တယ်အာမင်အဲ့ကိုနားမလေတိုင်းမတိုက်ခိုက်ပါနဲ့ကိုနားမလေတိုင်းအပြစ်တင်ရမှာမဟုတ်ဘူးကျမတို့ကလေလူတယောက်ကိုအပြစ်တင်ပြီးဆိုခရဲကအဲ့ဒီလူကိုကကိုယ့်ရဲ့အောက်မှာရှိတဲ့လူလို့ကမြင်လိုက်လို့ဖြစ်တယ်ဟုတ်တယ်လေငါလောက်မှမသိဘူးမတက်ဘူးလို့ပြောချင်တာအဲ့ဒါမာနဖြစ်တယ်မာနသည်ဖျားသခင်အမုန်းဆုံးသောအရာယွန်ရှာသောအရာမာနကိုဖျားကစီးတားတယ်လို့ကိုပြောတာဝါအဲ့တော့ကျမတို့ဒီဘသူ့ကိုမှငါအောက်မှာလို့ကျမတို့မြင်လို့မရဘူးအာမင်ကျမတို့ဒီအချင်းချင်းတန်မိုးထားဖို့ရန်အတွက်လိုတယ်လေးစားဖို့ရန်အတွက်လိုတယ်အချင်းချင်းက
ကိုနားမလဲခင်ဖျားကိုမေးပါလူတွေကိုတံပိုးထားပါလူတွေကိုချစ်ပါ